Hello အားလုံးပဲမင်္ဂလာပါ Random Thoughts ကနေကြိုဆိုပါရစေအခုဒီ blog ကိုမြန်မာလူလေးလုပ်လိုက်ပါတယ်ဘာလို့လဲဆိုတော့ဒီမြန်မာပြည်မှာရှိကြတဲ့အထူးသဖြင့်ဒီတက်ကြီးတွေကိုဖေအမေတို့နဲ့ဒီဦးတော်တော်တို့ဒီအဖို့အဖွားတွေကိုအထူးသဖြင့်ရည်ရွယ်တာပေါ့နော်ပြီးတော့အဲ့ဟိုပြုစုဆောက်ရှောက်နေတဲ့ဒီ family တွေရှိရင်ဒီစားတော့နဲ့ပတ်သက်ပြီးတော့ပြောပြချင်တာပါဘာလို့လဲဆိုတော့ဒီမြန်မာနိုင်ငံရဲ့ eating habit က to be honest like ပုံလင်းလင်းပြောရင်အရန်လေးလံတယ်ပေါ့နော်အရင် heavy ဖြစ်တယ်ပြီးတော့ဟိုငပိပါလေဆိုတာကလည်းပြောရမယ်ဆိုလို့ရှိရင်အစားလွန်တယ်ပေါ့နော်လုံပုံစံပြောလို့ရတယ်မြန်မာနိုင်ငံမှာဒီကျမဒီတကယ်တမ်းပြောရလို့ရှိရင်ဒီဟိုဒီ medical law နဲ့ဘာမှမဆိုင်ဘူးဒါပေမဲ့ I would like to share my personal experience related with my parents sorry ကျမမိဘတွေနဲ့ပတ်သက်ပြီးတော့ဟို experience လေးနဲ့ပတ်သက်ပြီးတော့ share ချင်တာပေါ့နော်ဘာလို့လဲဆိုတော့ဒီကျမကိုယ်တိုင်လည်းဒီနိုင်ငံကိုမလာခင်တုန်းကအလေးအပင်အရင်စားတယ် you won't even notice ကိုကစားနေကြအချင်းဖြစ်နေတဲ့အချိန်ကြားလို့ရှိရင်လေကိုစားတော့ကဘလောက်ငန်နေဘလောက်လေးလံနေစီတွေများနေကိုတိမှာမဟုတ်ဘူးတတိလည်းမထားမိဘူးစားနေကြပဲအဲ့လိုမျိုးမှမစားဘူးဆိုလို့ရှိရင်အစားတော့ကပေါ့နေရကွာအဲ့လိုမျိုးဖြစ်နေတာဒီကျမဒီအဲ့ဒီ cycle break ဖြုတ်ဖို့အတွက်ဒီ4 နှစ်လောက်ကြာတယ်ပေါ့နော်ပြီးရင်တကယ်တမ်းခုမိဘတွေနဲ့အခုပြန်တွေ့မိဘတွေရဲ့မြန်မာနိုင်ငံမှာနေရပေါ့နော်ဒီကိုပြန်ခေါ်တဲ့အချိန်မှာသူတို့ရဲ့စားတောက်တဲ့နေထိုင်မှုနေစဉ် habit ပေါ့နော်နေစဉ်လေ့ထားတော်တော်လေးကိုမမှန်ကန်ဘူးပေါ့နော်အဲ့လိုမျိုးပြောရမယ်ဘယ်လိုလဲဆိုတော့ကျမအမေဒီပြောရမယ်ဆိုလို့ရှိရင်သူနေတိုင်းဆေးတောက်ရတယ်ဘာလို့လဲဆိုတော့သူနေတိုင်းဆေးတောက်ရတဲ့အကြောင်းရင်းဒီသူ့မှာတွေးလို့ရှိလို့ဆရာဝန်တွေကတော့လည်းတွေးလို့ရှိရင်ရော့တွေးလို့ကြဆေးဆိုပြီးတော့ပဲပေးလိုက်တာnobody really သိမလားမဲ့ဟိုတကယ် nobody online မှာတော့ပြောကြလိုက်မယ်ဒါပေမဲ့ဒီဟိုဖြစ်တဲ့အချိန်ကျရင်တွေးလို့လက္ခဏာရှိရဲရော့တွေးလို့ကြဆေးစင်ကျင်ပေါ့နည်းနည်းအငန်ကိုမစားနဲ့ပေါ့အဲ့လောက်ပဲပြောလိုက်မယ်ဘယ်သူမှအဲ့လိုထူးထူးလေဘယ်လိုစားရမယ်ဘာတို့ညာတို့ဆိုပြီးတော့လေအဲ့လိုမျိုးမပြောကြဘူးကွာအဲ့တော့ဒီအဲ့ဒါလေးနဲ့ပတ်သက်ပြီးတော့အထူးသဖြင့်ကိုမိဘတွေမောင်နှမပေါ့နော်ဒီအိမ်မှာလူနေပြီးလူကြီးတွေအစားတောက်နဲ့ပတ်သက်ပြီးတော့တတိထားလို့ရအောင်ပြောချင်တယ်ဒီတွေးလို့ကဖြစ်နိုင်တော့ဘာမှမဟုတ်ဘူးပြီးရင်တော့တွေးလို့ပြီးရင်စီဂျိုအဲ့လိုမျိုးဖြစ်မယ်ပြီးရင်တော့ဟာဖြစ်မယ်ဆိုပြီးတော့ပဲထင်ကြတကယ်တမ်းကလေကျမရှင်းပြမယ်လက္ခဏာတွေအကုန်လုံးပေါ့နော်ဒီအခုကတော့ဒီကျမကိုယ်တိုင်ကကျတော့ healthy အရင်စားနေလူဖြစ်တဲ့ခါကျတော့ healthy ဆိုရင်အိမ်မှာဟာဖြစ်လို့ရှိရင်စားရီဘာစီတွေအောင်မထည့်တော့ရေလုံးပြုတ်တော့မဟုတ် I mean အဲ့လောက်ပေါ့နော်ရေလုံးပြုတ်အဲ့လိုပုံစံဘာလို့ဆိုတော့တားရွက်ကိုချက်လိုက်ရင်တားရွက်ကလည်းရေထွက်လာတာအဲ့ရေထွက်လာလို့ရှိလို့ရှိရင်အဲ့ဟာနဲ့ပဲဟိုလုပ်လိုက်တယ်အခါကြာလို့ရှိရင်တော့အဲ့လို soy sauce တွေပါထည့်လိုက်မယ်ကွာsoy sauce ကိုမြန်မာနိုင်ငံမှာဆိုလို့ခေါ်တယ်soy sauce ကိုအဲ့ထည့်လိုက်တယ်ဒီKUC ကိုပါလို့ပုံစံမျိုးထည့်လိုက်မယ်ကွာအဲ့လိုတရုတ်ဟင်းရလို့ပုံစံမျိုးပေါ့နော်နည်းနည်းလေးပဲဒါပေမဲ့ကျမအမေကအဲ့ဒီလာတော့သူတို့ဒီ we run Airbnb ကွာ Airbnb ငှားပြီးတော့နေကြတဲ့အချိန်မှာသူချက်ကြွေးရဆိုကျမကိုယ်တိုင်ကအခု diet ကလုံးဝအဲ့လိုမျိုးမစားတဲ့ခါကျငန်ပြီးတော့လေသူကအဲ့ဒါချက်ပြီးရင်ဘေးနဲ့မြာဘာလုပ်တာလဲဆိုတော့ချက်ချင်းအိတ်ပလိုက်တာအဲ့လိုတွေးလို့စားပြီးအိတ်ပြီးတော့ထလာတော့ခဏကိုရဖောရံခဏကိုရလေးလံပြီးရင်ခေါင်းကမကြည့်ဘူးသိရမလားအဲ့လိုမျိုးဖြစ်တာအမြဲလူကြီးကိုပြောလိုက်လို့ရှိရင်ငါခေါင်းတိတ်မကြည့်ဘူးလေးလံနဲ့ဖြစ်မှာပေါ့စားနေတဲ့အစားတောက်ကစင်မမစင်နေတာပြီးရင်ဟိုစားများတဲ့အစားတောက်ကိုအဲ့လိုမျိုးစားတယ်ကွာလုံးဝစားပြီးရတဲ့ဟိုမှလမ်းလေးပါလေးရှောက်ပြီးတော့အဲ့လိုဟာဖြစ်မှာမဟုတ်ဘူးခဏကိုလေးလံလာတာနဲ့အိတ်လိုက်ကောတည်မှာ evening nap ဆိုပြီးတော့ afternoon nap ဆိုပြီးတော့အဲ့လိုအိတ်ပလိုက်တော့ပြီးရင်တွေးရတိုးရောပြီးရင်တွေးတိုးရင်ခေါင်းကမကြည့်ဘူးဆိုရင်ခဏကိုရလေးလံလာအောင်ကြာလာလို့ရှိရင်မှဖြစ်တယ်တွေးတိုးစီဂျိုတို့ဆိုတာတကြားစားတာတို့အလေးပင်စားတာတို့ဟာဖြစ်တယ်အသက်ကြီးလာလေလေးအသက်30ကျော်လာတာနဲ့အမျှပေါ့နော်
ကိုတိုင်းရဲ့ eating habit lifestyle ကကိုတိုင်းပဲထိရမှာဟို80% of your diet 80%တော့တင်နေတိုင်းစားသုံးတဲ့အစားအသာဒီတင်းရဲ့ကျန်းမာရေးနဲ့ diet ပတ်သက်တယ်အဲ့ဒါကြောင့်မလို့ပေါ့နော်ဟိုအလကားနေစေကန်းသွားပြီးပြစရာမလိုကျမဆိုလို့ရှိရင်စားတော့ကိုတေချာစားပြီးကြရအခုအချိန်မှာဟိုဖြစ်လို့ပြောင်းဖြားရနာတာတော့တစ်ခါတလေရှိမယ်ကွာဟိုအပူဟိုဖြစ်ရင်တော့မှဒီကိုခန်းဟာအရင် strong ဖြစ်လာတယ်ဟို workout တွေပါလည်းလုပ်တော့လေလူကြီးရေဆိုရင်လည်း workout လုပ်ဖို့လည်းပြောလို့မရဘူးဒါပေမဲ့သူ့ကိုတော့တက်နိုင်တယ်မှပြောထားအဖေအမေဆိုရင်ဟိုအမေကပါပြောရမယ်ဆိုရခိုင်ဆိုပေမဲ့ तू ကလေI don't know where she got that habit like ဘလို့ဖြစ်လို့အဲ့လိုဒီစီအရင်စားလိုက်တာလည်းမသိဘူးစီအရင်စားတယ်အလေးပင်အထူးသဖြင့်မမရခိုင်စားဆိုလို့ရှိရင်အဲ့လိုဒီစီမပါတဲ့ဟာတွေကွာဒါပေမဲ့ဘလို့အမေချက်တာအမေနဲ့အဖေကအိမ်မနေနဲ့စားတာဆိုလို့ရှိရင်ဟိုဒီမစင်ကျင်တာပေါ့နော်မစင်ကျင်မနဲ့နှစ်ယောက်သားအဲ့လိုစားကြတဲ့အခါကျတော့သူ့မှာဒီနှလုံးအဲ့တောက်တေးပြီးတော့အဲ့လိုဘိုက်ကြီးဆိုလေဖောင်းပြီးတော့လေပြီးရင်ဆရာဝန်ကတော့အဲ့လိုခွဲရမယ်ဆိုပြီးတော့ခွဲလိုက်တော့သူ surgery ဝင်ပြီးသွားပြီဝင်ပြီးသွားလဲမတက်တာဘူးမတက်တာရဲ့အပြင်မှာဘာလို့လဲဆိုတော့သူ့မှာဟိုဒီဘိုက်ကြီးတစ်ခုလုံး muscle မရှိဘူး workout လည်းမလုပ်တဲ့အခါကျမရင်ကိုလည်းဘလို့ဟိုမလုပ်ချင်လို့တော့မဟုတ်ဘူးလူကြီးရေဆိုတော့ဒီအဲ့ဒါနဲ့ပတ်သက်ပြီးသူတို့ကမတိကြဘူးပါမတိကြတော့သူတပင်ကိုရီလူငယ်တွေပေါ့နော်ဒီဟိုကိုရီမိသားစုနဲ့နေရတဲ့လူတွေအထူးသဖြင့်မြန်မာနိုင်ငံမှာကိုတိုင်းတော့မတိပဲနဲ့ဒီဟိုလေးလံနဲ့အစားအသောက်တွေစားနေရတော့အဲ့ဒါကြီးရှိတယ်အဲ့ဒါကိုစင်ကျင်လို့ပေါ့နော်ဒီဟာလေးကိုလုပ်လိုက်တာပေါ့နော်ပြီးရင်ဖြစ်နိုင်ရင်မိဘတွေဟိုကိုရဲ့တက်ကြီးလေးကိုအကောင်ဟိုအစားတောင်းတဲ့အဲ့လိုပုံစံမျိုးအရင်လေးလံတာမစားနဲ့ဖြစ်နိုင်ရင်စီရှော့စားရှော့စားအဲ့ဒါရှော့လိုက်လို့ဘာမှမဖြစ်ဘူးတပတ်နှစ်ပတ်တလားတော့အော်ကိုရဲ့ taste နဲ့ဒီကတွင်းနဲ့မတွေ့တာဖြစ်လိုက်မယ်တီးခံလိုက်ကျွန်မပြောပြမယ်နော်ကိုရီစားတဲ့အစားအသောက်ကလက်ဆက်နေရင်ငါဖြစ်ဖြစ်အသီးဖြစ်ဖြစ်ကြက်ဖြစ်ဖြစ်အရွက်အသီးနဲ့နေရလက်ဆက်နေရင်အဲ့ဒီမှာသူ့ရဲ့အရသာရှိတယ်ဟိုဘာမှတူအများကြီးထည့်ကြအောင်လို့ထည့်ရင်ငန်ဝါပဲဖတ်တယ်ကွာငန်ဝါပြီးသွားလို့ရှိရင်အဲ့ဒီအဲ့အရသာပေါက်တာပဲဖတ်တယ်သိရမလားဒီတကယ်တမ်းအဲ့လိုအစားအသောက်ကိုတေချာအဲ့လိုစားတဲ့အချိန်ကြလို့ရှိရင်အသီးရွက်မှာအသားမှာလည်းလက်ဆက်တယ်လို့အသီးရွက်မှာလည်းလက်ဆက်မှုနဲ့ပတ်သက်ပြီးတော့အရသာရှိတယ်သူ့အရသာလေးအဲ့လိုစားလို့ရတယ်အဲ့စီစားရဲ့အဲ့အချိုမုံနေအဲ့ဟာတွေထည့်ပြီးတော့မှစားလို့ရမှာမဟုတ်ဘူးကွာဟိုအထူးသဖြင့်ဒီကတွင်းတွေးဖို့ဆိုတာအဲ့မှမဟုတ်ဘူးစားတော့ကိုအဲ့လိုဟိုကစုံရဲကြော်လိုက်လို့ရှိရင်ကစုံရဲလက်ဆက်နေသူ့ဟာနဲ့သူကစုံရဲရဲ့အရသာရှိတယ်အဲ့လိုပုံစံမျိုးလေးစားကြည့်စေချင်တယ်အဲ့ဟာစားကြည့်လို့ရှိရင်တွေးလို့စီးကြိုးကလေတော်တော်လေးကိုတက်တာမယ်လို့ထင်ပါတယ်ပေါ့နော်အဲ့ဒါကြောင့်မလို့လဲ share လိုက်တာအမေဆိုရင်နေတိုင်းတွေးလို့ကြစေတောက်နေရတယ်ဒါပေမဲ့အဲ့ဒီတောက်နေတော့ကဆိုရင်အစတုန်းကသူတောက်နေရဆိုရင်3-5နှစ်လောက်ရှိပြီကျမကိုယ်တိုင်လည်းအဲ့တော့ knowledge မရှိဘူးနေပြီးတော့လေအမေတွေးလို့ကြစေဆိုရင်တတိထားပြီးတော့စိတ်တောက်လိုက်ဒီလောက်ပဲဆရာဝန်နေဆိုရင်လည်းတွေးလို့ကြစေတောက်ရမယ်အဲ့လောက်ပဲပြရဘသူမှအစားအသောက်ကိုဘလို့ဆင်ကျင်ရမယ်လို့မပြောဘူးဗျာဘသူမှမပြောဘူးဒီဆရာဝန်လည်းမပြောဆရာဝန်အတိုင်းဝိုင်းကလည်းမပြောဘူးတိရလားတော့မသိဘူးတချို့ဆရာတိရင်တော့မှ maybe တိလိမ့်မယ်ဒါပေမဲ့သူကအဲ့ဆေးနဲ့ပတ်သက်တာပဲ recommend ပေးလိမ့်မယ်ဒါပေမဲ့ညီမပြောပြမယ်နော်အစာလေးဆေးလေးအစာကိုစဉ်းစားကြည့်ကိုပါစက်တွေကိုထည့်တဲ့အစားအသောက်ကအန်ဒီဖြစ်နေမှာတော့ခန္ဓာကိုယ်ကဘယ်လိုလုပ်ခံနိုင်မှာလဲเนาะအဲ့တော့ဟိုအစားအသောက်နဲ့ပတ်သက်ရင်ကိုခန္ဓာကိုယ်ဒီကိုစောင့်ရှောက်နေရလေเนาะဟိုဘယ်တော့ဟာဖြစ်မလဲမသိတဲ့အခါမှာကြမတန်မနဲ့နေရဖို့အတွက်လှုပ်ဆောင်ရမှာကိုယ့်ရဲ့တာဝန်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့စားတော့ရမှာကိုယ့်ရဲ့တာဝန်အစားကိုလွတ်စပယ်စားလို့မရအောင်အစားကိုလွတ်စပယ်စားလိုက်တာနဲ့ခန္ဓာကိုယ်ကနေပြီးလို့ရှိရင်ခန္ဓာကိုယ်ဒီခန္ဓာကိုယ်ကပို့ပြီးတော့မတန်မှန်မှာဖြစ်လာနိုင်တယ်เนาะအဲ့ဒါကြောင့်မလို့စင်ကျင်မှာဟိုအစားတလို့စင်ကျင်လိုက်လို့ဘာမှဖြစ်မသွားဘူးလူကြီးတွေပြောကြတယ်လေတကြားဖြတ်တာတို့ဘာဖြစ်အစားဖြတ်တာတို့တကယ်တမ်းလုံးဝလုံးတင်တယ်ပေါ့เนาะအဲ့ဒါလုံးလာလို့ရှိရင်ဒီညီမဆိုလို့ရှိရင်ဟိုထမင်းအောင်အများကြီးမစားတော့ထမင်းလဲဟိုထမင်းကစားပြီးသွားလို့ရှိရင်အစာကြေဝိုင်းတကြားဖြစ်သွားတာလေဆိုတော့ဒီအထူးသဖြင့်ကိုရဲ့ daily စားတဲ့ဟို lifestyle မှာဒီနေတိုင်းစားတဲ့အခါမှာအသီးရွက်များစားအတောင်ငါများစားပေါ့နော်အဲ့လိုပုံစံများစားမြန်မာနိုင်ငံကတည့်တဲ့အတိုင်းပဲကိုရီကြီးပြင်းလာတဲ့ဟိုဆိုလို့ရှိရင်ထမင်းမစားရင်ဆက်ပြောခံရအောင်အသားစားများရင်လည်းအသားစားစီးကြီးရလို့ပြောခံရအောင်ကိုကပတ်စံနေရှိလာလို့ရှိရင်ထမင်းကိုနည်းနည်းလေးပဲစားပြီးရင်
အသားရွက်ဟင်းနဲ့မြန်မြန်စားပြီးရင်ထမင်းစားတဲ့အချိန်ကြာလို့ရှိရင်ဒီအရွက်ရင်စားပြီးရင်အသားစားပြီးမှထမင်းကိုထက်အချိုတွေပါကြိုက်တတ်တယ်ဆိုလို့ရှိရင်လည်းအချိုနောက်ဆုံးမှစားချက်ထမင်းမစားနဲ့ဘာလို့လဲဆိုတော့အချိုချက်ချင်းစားလိုက်လို့ရှိရင် glucose spike ဖြစ်သွားတဲ့အခါကျတော့ဒီ sugar spike ဖြစ်သွားတဲ့အခါကျရင်ပို့ပြီးတော့ပိုစားစေခြင်းတယ်အဲ့တော့ကိုကပိုစားလဲပိုဝလာအောင်အဲ့ကျမဒီခု diet journey လုပ်နေတာဆိုရင်2 years လောက် in 2 years ရှိပြီပေါ့နော်အခုဆိုရင်အစားအသောက်နဲ့ပတ်သက်လို့ဝိုင်းအများကြီးထင်ပါတယ်အရင်တော့ဆိုအချိုးကြီးပါတယ်အစားကမရက်နိုင်ဘူးအခုဆိုတဖြည်းဖြည်းနဲ့အဲ့ဒီအသားဒီအသားဦးစားပေး protein diet လုပ်နေတဲ့အခါကျတော့ဒီ sugar craving ကတိတ်မဖြစ်တော့ဘူးပေါ့နော်အဲ့လိုပုံစံမျိုးအဲ့ဒါကြောင့်မလို့မိဘတွေလူကြီးမိဘတွေနဲ့မြန်မာနိုင်ငံမှာရှိတဲ့လူကြီးမိဘတွေကတကယ်တမ်းကိုတိုင်ကရောမြန်မာနိုင်ငံမှာသူဖြစ်နေကိုတိုင်ကရောငန်နာစားတာမသိဘူးကျမကိုယ်တိုင်ငန်နာစားတာဆိုတာလေကျမကောင်းလေးတီသူကအပေါ်စားတယ်ပြုတ်စားတယ်စားတတ်တဲ့လူမျိုးဆိုတော့ကျမချက်တဲ့အစားတော့ကျွေးလိုက်တာငန်လို့မစားနိုင်ဘူးlike ကျမစီကိုလာတဲ့အချိန်မှာသူတို့ချက်ကျွေးဟာအဆိုင်ငန်လုံးလို့ကျမမစားနိုင်ဘူးကဘလို့မှစားလို့မရတော့အရင်ငန်ပြီးရတယ်တွေးရလေဒီခေါင်းရလေထောင်းဆိုပြီးတော့လေအုံသွားတာကွာအုံသွားပြီလို့ရှိရင်အရင်ကိုလေးလံပြီးတော့အိတ်ချင်တာ evening နဲ့အရင်လှုပ်ချင်တာလို့ဘာလို့ဆိုအစားတော့ကလေးလံသွားတဲ့ခါကျတော့အဲ့ခါကျရင်မိဘတွေကလည်းအဲ့ဒါကိုသူတို့အားနေတော့ထိုင်ပြီးတော့အိတ်လိုက်ပေါ့နိုးလာတဲ့အချိန်မှာခဏကမလန်ဆန်းဘူးတွေးတွေကတွေးလိပ်ပမှုကမကောင်းတော့ဘူးအဲ့လိုပုံစံဖြစ်တာအားကြောင့်မလို့တတိထားပြီးတော့အဲ့လိုမျိုးအစားအသောက်ကိုစဉ်းစားကြပါဟာအစာလေးစစ်စစ်လေးအစား 80% of your diet is totally related with your health ဆိုတဲ့အခါကျတော့လူကြီးမိဘတွေကိုလည်းစက်သတိပေးပေါ့နော်ကောင်းကောင်းမွန်မွန်ဟာဖြစ်တဲ့ချိန်တိုင်းသွေးလို့စီးချိုကလည်းတက်တာလာလိမ့်မယ်သွေးလို့စီးချိုရှိရင်လည်းဥမာဆိုပါဆိုသွေးလို့ရှိရင် Spanish ဟင်းနူးတွေရဲ့များများစားရတယ်အဲ့လိုမျိုးအစားရွက်မြန်မာနိုင်ငံမှာအစားရင်းနဲ့ပတ်သက်ပြီးလို့ရှိရင်လူကြီးတွေကတည်ရကွာအဲ့ဒီဟာကိုများများစားပြီးပြီးရင်အလေးလံစားတာရှောင်ပြီးဆိုလို့ရှိရင်တဖြည်းဖြည်းနဲ့ခဏကိုမှရောင်ရမ်းတာတွေပေါ့နော်ဒီမြန်မာနိုင်ငံလူတွေဝါကြတယ်ကွာတိလားလို့မဝရင်တော့မရုပ်ကိုကြည့်လိုက်လို့ဖောနေပုံစံပေါက်တယ်အဲ့ဒါလေးတက်တာလာလိမ့်မယ်အဲ့ဒီဟာတက်တာလာတဲ့အချိန်ခါလို့ရှိရင်အုံနောက်ကကြည့်လာလိမ့်မယ်ဘာလို့လဲဆိုတော့အဲ့လိုပုံစံမျိုးကအစားအသောက်ကိုမစင်ကျင်တဲ့အချိန်တိုင်းအုံနောက်ကမကြည့်ဘူးတကယ်ပြတကယ်နှစ်ပတ်လောက်ဖြစ်တပြားလောက်ဖြစ်လုံးကြည့်အုံနောက်တဖြည်းဖြည်းနဲ့ကြည်လာပြီးတော့ရှင်ခဏကိုပုတ်ပေါ်လာလိမ့်မယ်ပုတ်ပေါ်လာတဲ့အချိန်ကျလို့ရှင်တဖြည်းဖြည်းနဲ့ပေါ့ practice တော့လုပ်ရတာပေါ့နော်ဒီ lifestyle ကိုဖြစ်ဖို့အတွက်ကိုတော့ကို့မှာတတိထားရတာပေါ့ဘယ်လိုပြောရမလဲကိုအိမ်မှာအဲ့လိုချက်ရတာတို့ဘာလို့အဲ့လိုမျိုးတော့ရှိမယ်ကွာ but it's really worth it ဟိုဖြစ်လို့ပြောရမှာကျွန်မဒီအသက်30မတိုင်ခင်ကလေးကဒီ diet ကိုစလုပ်တာပေါ့နော်အခုချိန်ဆိုလို့ရှိရင်ဖျားရနာတော့တိတ်မဖြစ်တော့ဘူး။ဟိုဖြစ်လို့ပြောရမှာမဟုတ်ဘူး။မျိုးဗီဇလိုက်တာကတော့ like if you genetic ရဆိုရင်တော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ you cannot control ပါ but ကို့မှာgenetic ဒီဘယ်လိုခေါ်မလဲဒီလိုမိဘဆွေမျိုးကအဲ့လိုယောဂမျိုးမရှိဘူးဆိုလို့ရှိရင်ကိုယ့်ရဲ့အစားအသောက်ကြောင့်ဖြစ်တယ်စားတော့ကိုမစင်ချင်းဖြစ်တယ်အဲ့တော့ကိုကစင်ချင်းစားရတယ်ကိုစင်ချင်းနေထိုင်တယ်ကိုလည်းလှုပ်ချောင်းမှုလေးနေတိုင်းတစ်ရက်တစ်ခါလုပ်တယ်ဆိုလို့ရှိရင်တက်တာလာလိမ့်မယ်အမေဆိုရင်ခုနကဆက်ပြောမယ်နော်အမေဆိုရင်ဒီဘိုက်ခွဲထားတာနော်ဘိုက်ကအစီဒီmuscle မရှိတော့လေသူခွဲထားတာအဲ့လိုဖြစ်ပြီးတော့မပိတ်နိုင်ဖြစ်နေတာအစားတော့ပြီးရင် workout တွေကိုလည်းဘယ်လိုလုပ်ရမလဲလို့လဲပြောလိုက်တာလားမပြောလိုက်တာလားတော့မသိဘူးကွာအားနဲ့ဒီမိဘတွေကိုပြန်ပြီးတော့ပြပြပေးရတယ်အစားအသောက်ကိုဘယ်လိုဆင်ခြင်ဖို့ထမင်းများများမစားဖို့အတီးရွက်နဲ့အသားများများကိုအဲ့လိုမျိုးရေလုံးပြုတ်စတိုင်နဲ့အစီတွေမစားဖို့ပေါ့နော်ပြီးရတဲ့ခဏကိုလေ့ကျင့်ခန်းလိုလမ်းလျှောက်တာတို့ပြီးရင်ဒီအိတ်ထမတင်နေဘာလုပ်တာလေးတို့လက်ကလေးနဲ့အဲ့လိုပုံစံမျိုးလုပ်တာလေးတင်ပြီးထားတယ်။ तू ကတော့လုပ်နေတယ်လို့ပြောတယ်။ဘိုက်ကတက်တာဝါးရီလို့တော့ပြောတယ်။ကိုဒီအမေတို့အဲ့လိုခွဲခါနေဖြစ်တော့ဆိုလို့ရှိရင်ဒါနဲ့ပတ်သက်ပြီး knowledge မရှိဘူး။အဲ့ဒါကြောင့်မလို့ဒီအခုမြန်မာလူလေးလှုပ်လိုက်တဲ့ဟာလေးကမြန်မာနိုင်ငံမှာရှိတဲ့လူကြီးမိဘတွေအတွက်အစားအသောက်ကိုလို့ပုံစံမျိုးမစင်မချင်းစားနေရဲစားပြီးတော့အလေးလံမှန်းမသိအဲ့လိုစားနေတဲ့ဟာတွေကိုအဲ့လိုရှောင်ကျဉ်လို့ရအောင်အတွက်စေတနာလေးထားပြီးတော့လှုပ်လိုက်တာပေါ့နော်ဒီဟာလေးတစ်ယောက်နှစ်ယောက်တွေ့သွားလို့ရှိရင်လည်းကျွန်မအနေနဲ့ဝမ်းသာပါတယ်ပြီးရင် hopefully ဒီအဆင်ပြေကျမတက်ရှိချမ်းမာနဲ့ခဏကိုပေါ့ပါနဲ့ဖြစ်နေသေးခြင်းနဲ့ပေါ့နော်ဘာလို့လဲဆိုမြန်မာနိုင်ငံလူကြီးတော်တော်များများ40-50ကျော်ဝိုင်းငါအိုဝါပြီးင
ငါဒီဟောင်ဖြစ်တော့အခုနိုင်ငံခြားမှာကြီးကြီးပဲ40 50ဆိုဖလန်နဲ့လှနေကြရလို့ပဲအဲ့လိုမျိုးဖြစ်စေချင်တယ်အဲ့လိုမျိုး life style တွေကိုတဖြည်းဖြည်းနဲ့ရစေချင်တယ်ကိုရီဆိုရင်လည်းကန်ကောင်းတာပေါ့နော်ဒီလိုဟာမျိုးနဲ့ကိုမိဘတွေအဲ့လိုမဟုတ်ဘူးဆိုရင်တော့ဒါနဲ့ပတ်သက်ပြီး knowledge ရှိလာတဲ့အခါကျတော့ကို view site တယ်ဒီအသက်30ကျော်ရင်လည်းဒါဒီဘာမှမဟုတ်ဘူးအသက်တစ်ခုပဲကျမဒီအခုအသက်30ကျော်ရဲ့ဘာဒီခဏကိုဆိုရင်လွန်ခဲ့တဲ့20ကျော်ကနဲ့ပိုထပ်ပိုလှတယ်ကွာအဲ့လိုမျိုးပို့ပြီးတော့အဆင်ပြေနေလို့ကောင်းတယ်ထိုင်လို့ကောင်းတယ်အဲ့ဒါကြောင့်မလို့လူတိုင်းကိုလည်းအဲ့လိုမျိုးတဖြည်းဖြည်းနဲ့အသိဉာဏ်လေးရစေချင်တယ်ပေါ့နော်မြန်မာနိုင်ငံမှာလည်းတော်တော်များများကဒီလူငယ်ပိုင်းလေးတွေပေါ့နော်ကအရန်ကို view site လာကြတယ်ဒါပေမဲ့လူကြီးပိုင်းတွေကပြောရဆိုတာခက်တယ်အဲ့တော့ကိုရီးယားပဲ view site ပြရမှာအဲ့ဒါကြောင့်မလို့လဲ hopefully ပေါ့နော်အဆင်ပြေကြပါစေလို့ okay that's all ပါကျွန်မမြန်မာနိုင်ငံမှာဆက်လက်ရ view site ကြပါနော် bye bye